အနေနဲ့ကျွန်တော်စမ်းစားဖတ်ပါမယ်ကျွန်တော်တို့တွေ့နိုင်တာဟိယေဇကျေလအခန်းကြီး33ယေဇကျေလအခန်းကြီး33အငယ်1ကနေပြီးတော့ကျွန်တော်တို့ဖတ်မယ်ဆိုရင်ကျွန်တော်တို့တွေ့ရှိနားလည်နိုင်ပါတယ်တပံဖျားသခင်ဤနုကပတ်တော်စီငါစီရောက်လာ၍နော်တယောက်သောသူကိုကင်းဆောင်ထား၍တပိုးကိုမှုတ်၍တတိပေးရမည်တဲ့ကျွန်တော်တို့ယေဇကျေလအခန်းကြီး33ဝန်းနေ1ကနေပြီး17မှာဖတ်မယ်ဆိုရင်ဖျားသခင်ကကျွန်တော်တို့ခရိယံဘာသာဝင်တရားဟောဆရာမှန်သမျှကိုကျင်းဆောင်လို့ကျမ်းစာမှာခေါ်ပါတယ်ဒီတော့ကြောင့်ကျွန်တော်တို့ခရိယံဘာသာမှာကျင်းဆောင်ဘာလို့လဲဆိုကျင်းဆောင်နေဆိုတာကယံသူလာရင်တတိပေးရမယ်တဘိုးမှုတ်၍တတိပေးရမယ်လမ်းလွဲသွားသောသူသည်လမ်းမလွဲစေခြင်းကတတိပေးရမည်တဲ့ယနေ့ခေတ်ကာလခရိယံအများစုဟာကျွန်တော်တို့ဘာသာရေးယုံကြည်ခြင်းဆိုပြီးတော့တနုနေနေဝိပုကိုးကွယ်ခြင်းဟာမှန်သလားကျွန်တော်တို့ဒီတိုင်းကြည့်လို့မရပါဘူးကျွန်တော်တို့ပြောခြင်းပြောလို့မရပါဘူးဘာသာရေးဆိုတာကျွန်တော်တို့အနေနဲ့ကဘယ်လိုလုပ်သည့်လဲဆိုရင်ဘာသာရေးမှားတယ်မှန်တယ်ဆိုတာကျွန်တော်တို့သိနိုင်အောင်သမာကျမ်းစာကိုစနစ်တကျလေ့လာဖတ်ယူမှတ်သားမှသာလျှင်ကျွန်တော်တို့ကျမ်းစာကိုနားလည်မှာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်ဟာဒီဆရာစောကေးဆိုတာကိုကျွန်တော်ထပ်ခါတလဲလဲကျွန်တော်သူ့ကိုအမေးလောက်ပါအမေးခွန်းနေထုတ်ပါတယ်သို့တော့သူဟာကျွန်တော်တို့ကိုဘာပြောလဲဆိုတော့ဘာသာရေးယူဝါဒဘာသာရေးခိုင်းကနကနေပြီးတော့ဥပုံနေကိုသိုတင်ပါတယ်ဥပုံနေကိုဟောကြပါတယ်ဆိုတဲ့သူ့ရဲ့တရားဟောချက်မှာမာယွင်ချင်းရဲ့အဓိကအကြောင်းရင်းကတော့ဘာဖြစ်လဲဆိုတော့သူကိုယ်တိုင်လည်းတမာကျမ်းစာတွေကသတ္မဏီဥပုံနေကိုမဆောင်ထိန်ဘဲနဲ့ယောမကတလိအသင်းတော်မှာချမှတ်ထားတဲ့ဘာသာရေးဥပဒေဘာသာရေးစီမင်းစည်းကမ်းတွေကိုသူကိုယ်တိုင်လိုက်လျှောက်ပြီးတဲ့အခါမှာဓမ္မကျမ်းစာထဲမှာရှိတဲ့ဥပုံတွေကိုစောင့်ထိန်တဲ့သူတွေကိုသူ့အနေနဲ့ရန်သူသဖွယ်လိုက်လံပြီးတော့တိုက်ခိုက်ပြောဆိုအမုန်းပွားနေတဲ့ခရိယန်တယောက်ဟောစရာတယောက်ဆိုရင်မမပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အနေနဲ့ကကျမ်းစာကိုတကယ်နားလည်တဲ့ပုံကိုယ်ကြီးကျမ်းစာကိုတကယ်တတ်ကြွတဲ့ပုံကိုယ်ကြီးဆိုရင်နားလည်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဥပုံနေ့ဆိုတာဘယ်ကစပြီးတော့ရလဲဆိုတော့ကပ္ပဦးကျမ်းအခန်းကြီး2အငယ်1ကနေပြီးကောင်းကင်နေမြေကြီးသမုဒ္ဒရာခတ်သိန်းတို့ကိုဖန်ဆင်းပြီးလင်တာထမန်နေရောက်လင်ဘုရားသခင်သည်တဲ့လက်ဆက်သတ်တော်မူခဲ့သည့်ဖြစ်၍ပြီးမှသာသမဏေနိုင်ကောင်းကြီးပြီး၍သန့်ရှင်းစေတော်မူ၏ဆိုတာကျမ်းစာထဲမှာကျွန်တော်တို့ကပ္ပဦးကျမ်းအခန်းကြီး1တိကနေ3ကိုဖတ်တဲ့ချိန်မှာကျွန်တော်တို့တွေးရှိနိုင်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဖန်ဆင်းရှင်ကိုကိုးကွယ်တဲ့သူများအနေနဲ့သမာကျမ်းစာထဲကဥပုံနည်းကိုစောင့်ထိန်းတာပဲဖြစ်ပါတယ်ကျွန်တော်တို့ဘာသာရေးခိုင်းကနဘာသာရေးအယူဝါဒကနေပြီးတော့ခရိယန်ဘာသာညီကိုမောင်နှမများကိုမှားယွင်းအောင်သူတင်တာမဟုတ်ပါဘူးဆိုတာကျွန်တော်တို့နားလည်နိုင်ပါတယ်။ဖျားသခင်က6ရက်အတွင်းဖန်ဆင်းတဲ့သာသမာနေရောက်ရင်ကောင်းကြီးပေးတဲ့တန်ရှင်းစီတယ်ဆိုတာကိုသမာကျမ်းစာကနေပြီးတော့တိတိကျကျကျွန်တို့ကိုဖော်ပြတာဖြစ်ပါတယ်။ဒီအတွက်ကြောင့်ကျွန်တော်တို့ဟာသာမန်ဥပုံနေ့ကိုစောင့်ထိန်ရခြင်းသာလင်ဖြစ်ပါတယ်။ကျွန်တို့ဘာသာရေးယူဝါဒကသူတင်ပါတယ်ဆိုရင်ကျွန်တော်တို့ရဲ့မှားယွင်းခြင်းကျွန်တို့ရဲ့မှားယွင်းတဲ့အချက်လက်ကိုဆရာစောကီနေနဲ့ထောက်ပြစီခြင်းပါတယ်ဆိုတာဒီနေရာမှာကျွန်တော်ပြောချင်တဲ့ session နဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒတစ်ခုအရင်ကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်။တမာကျမ်းစာဟာအရင်ကြီးဆုံးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုသိလိုက်။ကဲကျွန်တော်တို့ဒီမှာပြန်ပြီးတော့ကျွန်တော်နဲ့အတူဖတ်ကြည့်ရအောင်။ထို့သောကောင်းကင်နှင့်မြေကြီးနှင့်တကွာတန်စာတို့သည်ပြည်စည်းလျက်ရှိကြ၏။တာထမဏိရောက်လင်ဖျားသခင်သည်
ဖန်ဆင်းသမျှသောအမှုရာတို့သည်လက်စာသတ်တော်မူခဲ့သည်ဖြစ်၍ဖန်ဆင်းသမျှသောအမှုရာတို့သည်ပစ္စည်းပြီးမှသတ္တမနေ၌ညီဝိစွာနေတော်မူ၏ထိုကြောင့်ထိုသတ္တမနေကိုဘုရားသခင်သည်ကောင်းကြီးပေး၍တန်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်သမျှသောအမှုရာတို့သည်ထိုအမှုရာတို့သည်လုံးစုံတို့သည်ပစ္စည်းသောကြောင့်သတ္တမနေ၌ညီဝိစွာနေတော်မူ၏တဲ့ အဲ့တော့ဒီဆရာစောကေဟာကျွန်တော်တို့ဘာသာရေးယူဝါဒဘာသာရေးခိုင်းကဏ္ဍကလို့သူပြောနေတာမှန်ပါသလားနားထောင်ကြည့်ကောင်းတာလို့ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကျင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကြည်တင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်ဘု
ဒီမှာအကျဉ်းစာမှာပြောလဲဖျားသခင်ဤနာမတော်ကိုမှုသာနဲ့ဆိုင်၍မမှုဆိုနေနော်ဘာဖြစ်လဲဆိုဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မိလို့၆ရက်ပတ်လုံးအလုံးမျိုးစုံကိုကြိုးစားယူလှုပ်ဆောင်လို့တာထမနေ့ရက်သည်အသင်ဤဖျားသခင်ဤဥပုံနေ့ဖြစ်၏ သူနေ့မှာအသင်မဆာရွေအသင်ဤသာသမီကျွံရောက်ကြသရိုက်ဆန်းဧသည်အာကာနုအသင်ဤတကားတွန်း၌ရှိတော်သူအလုံးမလုံရအကျန်းစာထဲမှာဒီတိုင်းပဲရှိပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဟာဥပုံနေ့ကိုသိုတင်တာပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်အနေနဲ့ကဆိုလိုချင်တာကဆရာစောကေဟာနော်သူကသူဟိုရင်တော့ဆရာစောကေအခုကတော့ဆရာဂျောင်းကေဖြစ်သွားတယ်နော် အဲ့တော့သူကကျွန်တော်တို့ဥပုံနေ့ကိုဘာသာရေးခိုင်းကနအယူဝါဒကသိုတင်နေဆိုတာကသူပြောနေတာမှန်သလားကျွန်တော်လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါလေဒါကြောင့်ဥပုံနေ့လိုက်လျှောက်ရင်လည်းကြည်တင်ချင်းရမယ်လို့ထင်ပြီးဥပုံကဲသူပြောနေတာမှန်သလားတဖန်တုံးကတဲ့နော်ဗျာဒိတ်အံကိုကြားရကြားလျက် ရှိသည်ဖြစ်၍ခိုင်မာသောစိတ်မရှိကြနှင့်။ဤလောဤအမြလောက်ကြာမြင့်ပြီးမှယနေ့ဒါဝိဣကျမ်းစာလာသည်ကဒဇွန်တစ်ခုကိုနိယက်ကိုသေးချစွာမှတ်သားလေ၏တဲ့။ရောရှုသည်လည်းတဲ့ချမ်းသာကိုပေးသည်မှန်လျင်ခြားသောနိယက်ကိုဘယ်သို့ဆိုပွေသနည်းဖျားသခင်ဤလူတို့သည်ငြိမ်ဝှေ့ချမ်းသာသမျိုးသည်ကြံ့ရစ်သေး၏တဲ့။ အပြေအဝါဒစာဆောင်ခန်းကြီး၄အငယ်9ကနေပြီးတော့6မှာဖတ်မယ်ဆိုရင်ကျွန်တို့တို့တွေ့ရဗျာဒိတ်အတန်ဆိုတာဘာလဲဆိုဗျာရိတ်အတန်ဆိုတာဘာကိုပြောတာလဲ။သမာကျမ်းစာဖျားသခင်ကဒီဖြစ်ပြီးတဲ့အရာကိုပြန်ဖွင့်ပြတာကိုကျွန်တော်တို့ဗျာရိတ်တန်လို့ပြောတာဖြစ်ပါတယ်။နော်အဲ့ဒါကြောင့်ဒီဆရာကဘာပြောလဲ ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ကားချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကရပါတာကြီးကတင်တဲ့ဩဝါဒချက်ကဲအဲ့တော့ဒီမှာဘာပြောလဲဆိုထိုကြောင့်ဘုရားသခင်သည်ညီဝိချမ်းသာတမျိုးစီကြံ့ရစ်သေး၏ဘုရားသခင်သည်မိမိအမှုရာတို့သည်ပြည့်စည်၍ညီဝိချမ်းသာ ညီဝိစွာနေတော်မူသည်ဤသူထိုချမ်းသာတဲ့သို့ဝင်သောသူတို့သည်မိမိတို့သည်ပြည့်စည်ပြီးမှညီဝိရ၏ထိုသို့ဤသေးလာအမျိုးသားမယုံကြည်သောဆေရှိသဖြင့်တကယ်သို့အသင်တို့သည်ထိုသို့ဝင်ရကြမည်အကြောင်းအာထုတ်ကြကုန်အံ့ဟေပြေဩဝါဒစာဆောင်ခန်းကြီး၄ခုကနေပြီးတော့ 7မှာဖတ်မယ်ဆိုရင်တွေးရတယ်အဲ့တော့ဆရာစောကေဟာဆရာဂျောင်းကေဟာနော်ဘာသာရေးယူဝါဒဘာသာရေးခိုင်ကနာကနေသိုတင်ပါတယ်သူပြောတော့ဓမ္မကျမ်းစာလို့ပြောတယ်ဒါပေမဲ့ဓမ္မကျမ်းစာကသူကဖတ်တဲ့ဓမ္မကျမ်းစာကဘယ်ဓမ္မကျမ်းစာလဲကျွန်တော်လည်းမသိဘူးနော်အဲ့တော့ကြောင့်ကျွန်တော်ဆိုလိုချင်တာကဘာသာရေးမှာခရိယာအချင်းချင်းတောင်မှဘာသာရေးတစ်ခုကိုကွဲပြားမှုရှိတယ်ဆိုရင်ကျွန်တို့တို့ခရိယာမ
Buddha bada do lago, Islam bada do lago, Hindu bada do lago, Korean bada ga da lao shou twi da blue lou pi lo crit daw go chano lo ti ma le da go chano lo sin za bo lo lo mya go jin da ku pou saung da lao daw byo ma ni ne ku pou ta khu the be saung da ma ho pinyat ti ja anagat ti ja ma shi ta mya daw pinyat ti a kong long go jin daw tu phit de da bi mai yesu byo tha le no ke din chin ma ya bu da jam lo sin jin ni le a jin sin saung ni le ku pou lao ka daw Hello. I have repeatedly offered $1,000 to anyone who can prove to me from the Bible alone that I am bound to keep Sunday holy. There is no such law in the Bible. It is a law of the Holy Catholic Church alone. The Bible says, Remember the Sabbath day to keep it holy. The Catholic Church says, No, by my divine power I abolish the Sabbath day and command you to keep holy the first day of the week. And lo, the entire civilized world bows down in a reverent obedience to the command of the Holy Catholic Church. T.N. Wright, CSSR, in a lecture at Hartford, Kansas, February 18, 1884. The Catholic Church for over 1,000 years before the existence of a Protestant, by virtue of her divine mission, changed the day from Saturday to Sunday. The Catholic Mirror, September 23, 1893. Question, which is the Sabbath day? Answer, Saturday is the Sabbath day. Question, why do we observe Sunday instead of Saturday? Answer, we observe Sunday instead of Saturday because the Catholic Church in the Council of Laodicea, AD 336, transferred the solemnity from Saturday to Sunday. Peter Geyerman, The Convert's Catechism of Catholic Doctrine, 2nd edition, 1910, page 50. Question, have you any other way of proving that the Church has power to institute festivals of precept? Answer, had she not such power, she could not have done that in which all modern religionists agree with her. She could not have substituted the observance of Sunday, the first day of the week, for the observance of Saturday, the seventh day, a change for which there is no scriptural authority. Stephen Keenan, A Doctrinal Catechism, page 174. There is but one church on the face of the earth which has the power, or claims power, to make laws binding on the conscience, binding before God, binding under penalty of hellfire. For instance, the institution of Sunday. What right has any other church to keep this day? You answer by virtue of the third commandment. The papacy changed the fourth commandment and called it the third, which says, Remember that thou keep holy the Sabbath day. But Sunday is not the Sabbath. Any schoolboy knows that. Sunday is the first day of the week. I have repeatedly offered $1,000 to anyone who will prove by the Bible alone that Sunday is the day we are bound to keep. And no one has called for the money. It was the Holy Catholic Church that changed the day of rest from Saturday, the seventh day, to Sunday, the first day of the week. T. N. Wright, CSSR, in a lecture delivered in 1893. Okay, Eddie, do you imagine the mind? Ye tabby there? Papi less raw. The noon in it whip you cook with ye, Tonoroa. The majanza go to gay nale lo, to ya horse ya lonely ala. Tamamo ye. A janza tie on saw be raw. Bada ye go, bada ye gay. Tia hosia lobido,
ကျွန်တော်တို့ဝိပုကိုးကွယ်ခြင်းဆိုတာလုပ်နေတာလားဒီနေရာမှာမေးခွန်းရှိပါတယ်ကျွန်တော်တို့ဒန်နီလကျမ်းအခန်းကြီး9နဲ့ဒန်နီလအခန်းကြီး2ကိုကျွန်တော်တို့လေ့လာတဲ့အချိန်မှာကပ္ပရဲ့အင်ပါယာတစ်ခုပြီးတစ်ခုကျွန်တော်တို့ကပ္ပရဲ့သမိုင်းကိုပြန်ပြီးတော့လေ့လာရပါတယ်လေ့လာတဲ့အချိန်မှာကျွန်တော်တို့ကပ္ပရဲ့သမိုင်းမှာဒန်နီလအခန်းကြီး2မှာဘာတွေ့ရလဲဆိုတော့နဘူကန်နစ္စာဆိုတဲ့ဘာအဘယင်ကြီးဟာသူဟာအိမ်မက်ကိုမြင်မဲ့တယ်အိမ်မက်ကိုမြင်မဲ့တဲ့ခါမှာအယုတ်ကြီးတရုတ်ပေါ်လာတယ်အယုတ်ကြီးတရုတ်ပေါ်လာတယ်ရင်ဘက်ကတော့ခေါင်းကဥကောင်းကတော့ရွှေနော်ဥကောင်းကတော့ရွှေရင်ဘက်ကတော့ငွေဒီပေါ်ကတော့သံကြီးနော်ကြီးဝါပြီးတော့ဒူးကောင်းကြတော့သံဖြစ်တယ်အဲ့ကြတော့ဟိုအောက်ပိုင်းမှာတော့သံနဲ့ပဲယူနော်အခုခေတ်ကတော့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်တို့ဝင်ငါ့ရှင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကဲကျွန်တော်တို့ကပ္ပရဲ့သမိုင်းကိုကျွန်တော်တို့လေ့လာတဲ့အချိန်မှာနဘူကနက်ဆာဘုရင်ကြီးကသူအိမ်မက်ကိုမြင်မှတ်တယ်ဒီမှာလဲကျွန်တော်ပုံနေပြထားတယ်အဲ့ဒီမှာကပ္ပရဲ့အင်ဘာဂျာအရာကြီးပေါ်လာတယ်ကပ္ပရဲ့နိုင်ငံတော်ကြီး၄နိုင်ငံပေါ်လာတယ်ပေါ်လာတဲ့တစ်စင်းတစ်စင်းတစ်စင်းဒီသမိုင်းကိုကျွန်တော်တို့လေ့လာရင်ခရစ်ယာန်ဘာသာရဲ့သမိုင်းကြောင်းကိုကျွန်တော်တို့နားလည်မှာဖြစ်ပါတယ်။ဘာဖြစ်လဲဆိုနဘူကနင်းဆာခေတ်ကလည်းရုပ်ထုကြီးကိုကိုလှုပ်တယ်လှုပ်ပြီးတော့ဝိပုကိုးကွယ်ခိုင်းခဲ့တယ်။အဲ့ဒီမှာဒန်နီလနဲ့သူ့ရဲ့အပေါအသင်ငယ်ချင်း၃ယောက်ဝိပုကိုးကွယ်ခိုင်းခဲ့တယ်။အဲ့ဒီကနေနောက်ပိုင်းတစ်စင်းတစ်စင်းစင်းလာတယ်ယောမရဲ့အင်ပါယာရောက်လာတယ်ယောမအင်ပါယာရောက်လာတဲ့အချိန်မှာတနုမနေနေဝိပုကိုးကွယ်ခြင်းဆိုတဲ့ဒီဘာသာရေးဥပဒေတစ်ခုကိုထွက်လာတယ်ထွက်လာပြီးတဲ့အချိန်မှာကျွန်တော်တို့ကပ္ပရဲ့သမိုင်းကိုနားလည်တဲ့အချိန်မှာဆိုရင်ဒီမှာဘာဖြစ်လဲဆိုတာရဲတကောင်ပေါ်လာတယ်သူဟာဘာနဲ့တူလဲဆိုတော့ခြင်သေးနဲ့တူတယ်ခေါင်းလေးလုံးရှိတယ်တဲ့เนาะအဲ့ဒီခေါင်းလေးလုံးကဘာကိုပြောနေတာလဲအမှန်တော့ကျွန်တော်တို့သားရဲအကျဉ်းစားကိုနားလည်လို့ရှိရင်ဒီသမိုင်းကြောင်းကိုနားလည်လို့ရှိရင်ဥပုံနဲ့အကြောင်းကိုကောင်းကောင်းမွန်မွန်နားလည်ပါလိမ့်မယ်နော်ဒီပေါ်မှာအရေးကြီးတဲ့ကျေတင်ခြင်းကိုထပ်မံပြီးတော့ဝင်ငါရှင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံနဲ့လိုက်လျှောက်ရင်လည်းကျေတင်ခြင်းရမယ်လို့ထင်ပြီးဥပုံနဲ့ကိုတင်ကြတယ်ဥပုံနဲ့ကိုဟောကြပါတယ်ပညာတရားကိုကျင့်ပွင့်ရအတွက်ဟောကြားပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အတ္တကမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကရဘာသာရေးကသင်တဲ့ဩဝါဒချက်အရင်ကြီးတာဟာဘုရားတကယ်လှုပ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုသိလာဖို့လိုတယ်။အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စင်ကြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိရှဲဟာအရှင်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အရှင်ကောင်းတယ်။ပင်စိမ့်သမုတ်စီယာအတိအရွတ်ရှိသမျှကိုဆယ်ဖို့တဖို့ပြီးတယ်။မယုတ်ပြီးဆယ်တောင်ရှိရင်တောင်ပြေးတယ်အကုန်လုံးအူတီတော့အတီးလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောเสียမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်ဒါကြောင့်ယောဟန်သာအခန်းကြီး3အငယ်1ကိုကြည့်တယ်ကဲကပ္ပရဲ့အင်ပါယာကြီးထဲမှာကျွန်တော်တို့ဘယ်လောက်ဘာတွေတွေ့ခဲ့ရလဲဆိုတော့ကပ္ပရဲ့သမိုင်းကိုဒီမှာကျွန်တော်စာရီနဲ့ရေးထားပြီးပြီစာရီနဲ့လည်းဗမာလိုလည်းရေးထားတယ်အင်္ဂလိပ်လိုလည်းကျွန်တော်ရေးထားတယ်အဲ့တော့ကျွန်တော်တို့သမိုင်းကိုလေ့လာတဲ့အချိန်မှာကပ္ပရည်အီးပေါ်မှာယောမအင်ပါယာကနေပြီးတော့ခရစ်ယာန်ဘာသာကိုအုပ်ချုပ်ခဲ့တယ်နှစ်ပေါင်းဘယ်လောက်ကြာလဲဆိုတော့နှစ်ပေါင်း2060ကြာတယ်2260ကြာတယ်အဲ့ဒီအချိန်ကာလမှာခရိယံဘာသာရှုပ်ထွေးမှုဆိုတာဖြစ်လာတယ်တနည်းနည်းနဲ့ဝိပုကိုးကွယ်ခြင်းစသဖြင့်ပေါ်လာတယ် We have reached a critical defining moment in our story by isolating the weekly holy day from its biblical roots
Church leaders cut off the Sabbath from its source of spiritual meaning. It would become a hollow formality, a political hot potato, a test of authority, and a pawn in a centuries-long power struggle. Sunday was an attractive replacement for Sabbath because Sunday was beginning to draw to itself a certain amount of aura because of new developments in the pagan religion that made Sunday the day of worshiping the sun and thinking of the sun. I suppose it was in... ကျွန်တော်တို့လူတွေတော်တော်များများကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကျင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကျင့်ခြင်းရမယ်လို့ထင်ပြီးဥပုံလေးကိုသင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကန
ဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒတဲ့ကဲအဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာတစ်ချက်လောက်ဖတ်ကြည့်အောင်ကျမ်းစာထဲမှာ6ရက်ကျမ်းစာထဲမှာဗာပြောလဲဆိုတော့ထွတ်မြတ်ရာကျမ်းအခန်းကြီး20အငယ်9ကနေပြီးတော့17ကိုဖတ်ကြည့်အောင်6ရက်ပတ်လုံးအလုံးမျိုးစုံကိုစူးစမ်း၍လုံဆောင်လာတတ္ထမနေ့ရက်သည်အသင်ဤဖျားသခင်ဤဥပုံနေ့ဖြစ်၏တဲ့အသင်မဆာ၍အသင်ဤကျွန်ယောက်ျားကျွန်မိန်းမတရိษံအသင်ဤတကားတို့၌နေသောဧသည်အာဂါနုအလုံးမလို့ရအကြောင်းမူကားတဲ့ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးသမုဒ္ဒရာဆိုင်းရတွင်သမုဒ္ဒရာကို6ရက်အတွင်းဖန်ဆင်း၍သတ္တမနေ၌ညီဝစ်စွာနေတော်မူ၏ကောင်းကြီးပေးတော်မူ၏တဲ့နော်ဒီတိုင်းတွေ့ရအဲ့တော့ဆရာစောကိဟာခရိယန်ဘာသာရေးတရားဟောဆရာတယောက်လို့တဲ့ကျမ်းစာကိုတကယ်သူပြောတယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ဘယ်လိုရှိလဲဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာဘုရားက6ရက်ဖန်ဆင်းတယ်သတ္တမနေ့ရောက်ရင်ကောင်းကြီးပေးတယ်เนาะကပတ်ရဲ့သမိုင်းကိုကျွန်တော်တို့လေ့လာလိုက်ပါလေ့လာလိုက်တဲ့အချိန်မှာယောမအင်ဘိုင်ယာကြီးကနေပြီးတော့စပြီးတော့တနူးကနေခရိယန်ဘာသာကိုအုပ်ဆိုးခဲ့တယ်နှစ်ပေါင်း2000ကျော်ကျော်အုပ်ဆိုးခဲ့တယ်အုပ်ဆိုးပြီးတဲ့အချိန်မှာ2600တိတိအုပ်ဆိုးခဲ့တယ်အိုဆိုးပြီးတဲ့အခါမှာတနုငနေနဲ့ဝစ်ပြုတ်ကိုးကွယ်ခြင်းဆိုတာလှုပ်လာခဲ့တယ်။တနုငနေနဲ့ဝစ်မပြုတ်မကိုးကွယ်တဲ့သူမှများသတ်ခဲ့တယ်။ကပ္ပရဲ့သမိုင်းမှာကျွန်တော်တို့နားလည်နိုင်တယ်။အဲ့ဒီအချိန်မှာတနုငနေနဲ့ဝစ်ပြုတ်ကိုးကွယ်ခြင်းဆိုတာဖြစ်ပေါ်လာခဲ့ပါ။အချင်းကိုထပ်မံပြီးတော့ဝင်ငှဆင်ပါတယ်။ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့။ကျွန်တော်တို့ကြည့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါလေ။ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကြည်တင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်တရားရခင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အတ္တကာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒတဲ့ကဲအဲ့တော့ဒီမှာဖတ်ကြည့်အောင်ဆက်လေကျွန်တော်တို့ထွတ်မြတ်ရာကျမ်းအခန်းကြီး31ဆက်လေးလောက်ကနေဖတ်ကြည့်အောင်ဥပုံနေ့ကိုတဲ့တန်ရှင်းစီသောကြောင့်ထိုနေ့ကိုစောင့်ကြရမည်ဥပုံနေ့ကိုဖြစ်သောသူမည်သည်ကအလွတ်လွတ်သောသူမည်သည်ကအမျိုးမပယ်ရှင်းခြင်းကိုခံရမည်တဲ့ထောက်ရပတ်လုံးအလွတ်လွတ်ရမည်သတ္တမနေ့ရဲ့သည်ညီဝိစွာနေဝိယသောနေ့ဥပုံနေ့ဖြစ်၏ဥပုံနေ့ကိုအလွတ်လွတ်သောမြည်သည်သူမြည်သည်ကဧကံမှန်သိရမည်ဤသို့ဖြစ်၍ဣသီလအမျိုးသားအစဉ်အဆက်တိုင်းဗြေညင်တရားဖြစ်စေခြင်းကဥပုံနေ့ကိုအစဉ်တိုင်းစောင့်ကြရမည်တဲ့ကျမ်းစာမှာဒီတိုင်းရှိတယ်အဲ့တော့ဆရာစောကေဘလောက်ထိအောင်ဘာသာရေးကိုလေ့လာထားလဲတော့မသိဘူးဒါပေမဲ့သူ့ကိုကြည့်လိုက်တော့သူရဲ့ Facebook ပေါ်မှာသူရေးထားတယ် Bible Study Bible College on လာခဲ့တယ်သို့တော့ကျွန်တော်ပြောပြမယ်ခရစ်ယာန်ဘာသာမှာတနုနေနေ့ဝိပုကိုးကွယ်ခြင်းဆိုတာကျမ်းစာထဲမှာဘယ်ကျမ်းပိုင်းမှမရှိဘူးဒါကိုနားလည်ဖို့ကျွန်တော်တို့ကလူကျင့်တင်ခြင်းကိုထပ်မံပြီးတော့ဝင်ငှဆင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ကဲဒီမှာဗာပြောလဲဆိုတော့6ရက်ပတ်လုံးအကျိုးစား၍လှုပ်ဆောင်ရမည်တတ္ထမနေ့ရက်သည်
Then he appears the king, Ubo Nipi, Timasa, the Trisa. I think the guy to nine needle, eh, the Aganu, Lomloya, a Chamuga, Kongi name, Muji, the Muria, Yayado, Shizum Yaruku, Choya do Pansin with Sadamani, Ni Wiswa Nido Mui, to jump here the king to eat it.သမားနေကိုကောင်းကြီးပေး၍သန့်ရှင်းစေတော်မူ၏။ကျမ်းစာမှာဒီတိုင်းပဲရှိတယ်။ဆရာစောကေအနေနဲ့ကကျွန်တော်တို့ဘာသာရေးယူဝါဒဘာသာရေးခိုင်းကဏ္ဍဆိုတာကသူ့အနေနဲ့ကဘယ်လိုသက်သေထောက်ထားဘယ်လိုပုံသက်သေကိုပြပြီးတော့ကျွန်တော်တို့ကိုပြောနေတာလေ။နော်။ဒါကိုသူ့ကိုမေးကြည့်ပါကျွန်တော်လည်းမသိပါဘူး။သူ့ရဲ့အမြင်ကတော့ဟိုတစ်ဖက်ဆွန့်ရောက်သွားတယ်။ဒီယေစကြည်လာထဲမှာတော့ပြောတာကတော့အတင်တို့ရန်သူကိုလာတဲ့အခါမှာတတိပေးရမယ်သဘိုးမုတ်ရွေ့တတိပေးရမယ်ဆိုတာကိုကျွန်တော်တို့တွေးရတယ်အဲ့ဒါကြောင့်ကျွန်တော်တို့ခရိယန်ဘာသာမှာတနုအနေနဲ့ဝိပုကိုးကွယ်တဲ့သူဟာဖျားသခင်ရဲ့ရန်သူပါဖျားသခင်ကိုကိုးကွယ်ခြင်းကိုထပ်မံပြီးတော့ဝင်ငါရှင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းခြေတင်ခြင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်တရားရခင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အတ္တကအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကရဘာသာရေးကတင်တဲ့ဩဝါဒချက်ကဲအဲ့တော့ဒီမှာဗာပြန်ပြောတဖက်ခေါက်လောက်ပြန်ဖတ်ရအောင်ဥပုံနေ၌တန်ရှင်းသောကြောင့်ဒီတို့သည်ဆောင်ကြရမည်ဥပုံနေကိုဖြစ်သောသူမည်သည်ကအထိုနေ၌အလုံးလုံးသောသူမည်သည်ကမိမိအမျိုးမှပယ်ရှင်းခြင်းကိုခံရမည်၆ရက်ပတ်လုံးအလုံးလုံးရမည်တထမနေ့ရက်သည်ငြိမ်ဝိရသောဥပုံနေဖြစ်၏ဥပုံနေကိုအလုံးလုံးသောသူမည်သည်ကဧကမန်သည်ရမည်ထိုသို့ဖြစ်၍ဣသေလမျိုးသားအစဉ်ဆက်အတိုင်းဘရိညင်တရားကိုဖြစ်စေခြင်းကဥပုံနေကိုအစဉ်တိုင်းစောင့်ကြရမည်တဲ့ကျမ်းစာမှာဒီတိုင်းပဲရှိတယ်ကျွန်တော်တို့ဘာသာရေးခိုင်းကဏဘာသာရေးယူဝါဒဘာသာရေးကောင်းဆောင်များကနေပြီးတော့ဥပုံနေသူတင်มาရဲဆိုတော့သူ့ရဲ့ဆွဆွဲချက်တွေဟာမမှန်မကန်ဘူးဆိုတာကိုကျွန်တော်ပြောချင်တာပါဘာဖြစ်လဲဆိုတော့သူ့ကိုသူမားလို့မားမှန်သည်မြင်းစီလို့အထီးလားမှလားမသိသူဟာတနုငနေနေဝိပုကိုးကွယ်နေတယ်ဆိုတာဘယ်ကလာလဲကျွန်တော်ဒီထဲမှာထည့်ထားတဲ့သမိုင်းကြောင်းဒါကိုလေ့လာလို့ရှိရင်တနုငနေနေဝိပုကိုးကွယ်ခြင်းကဘယ်ကရလဲဆိုတာသမိုင်းတွေကိုဖတ်ရင်နားလည်ပါတယ်သမိုင်းကိုလေ့လာလို့သမိုင်းအကျမ်းစာကိုတတ်လို့ကျမ်းသမိုင်းကိုနားလည်မယ်ဆိုရင်ဘာမှမရှုပ်ထွေးဖြစ်ကျေတင်ခြင်းကိုထပ်မံပြီးတော့ဝင်ငါရှင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကျေတင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်တရားရခင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အတ္တကမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကရဘာသာရေးကတင်တဲ့ဩဝါဒချက်ဒီမှာဗာပြောလဲဆို73မှာငါသည်အသင်တို့ကိုတန်ရှင်းစေသောဖျားဖြစ်ကြောင်းနဲ့အသင်တို့သိစေခြင်းကအသင်တို့၏သားစဉ်မြေဆက်ဆက်ကြား၌သက်သေလက္ခဏာဖြစ်စေရန်အတွက်ငါ၏ဥပုံနေတို့ကိုစောင့်ကြရမည်ဖျားသခင်ကဗာပြောလဲဆိုငါသည်အသင်တို့ကိုတန်ရှင်းစေသောထာဝရဖျားဖြစ်ကြောင်းကိုအသင်တို့သိစေခြင်းကငါနှင့်အသင်တို့၏ဆက်ကြား၌သားစဉ်မြေဆက်သက်သေလက္ခဏာဖြစ်ဖို့ရန်ဥပုံနေကိုအစဉ်တိုင်းစောင့်ကြရမည်တဲ့။ကဲဆရာစောကေအနေနဲ့ကကျွန်တော်တို့ကိုပြောနေတယ်ဘာသာရေးယူဝါဒဘာသာရေးခိုင်းကဏ္ဍကနေဥပုံနေကိုတူတင်ပါတယ်ဥပုံနေကိုကျွန်တော်တို့ဟောကြပါတယ်လို့သူဆွဆွဲတဲ့နေရာမှာကျွန်တော်တို့ဘယ်လိုအသက်သေထောက်ထားနဲ့ကျွန်တော်တို့ကပြန်ချီပါနိုင်လဲကျွန်တော်တို့ကစံစာကိုပဲအခြေခံတာပဲဖြစ်ပါတယ်ကျေတင်ခြင်းကိုထပ်မံပြီးတော့ဝင်ငါရှင်ပါတယ်ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကျေတင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်
ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ကချင်ပါတယ်ကျွန်တော်တို့အတ္တနာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒတဲ့ Principle Son Historians commonly date the beginning of the Roman Empire as 31 BC. That's when Octavian defeated the forces of Antony and Cleopatra and came back to Rome to rule as the first Caesar, Caesar Augustus. And it was at that time that he shipped back to Rome two great obelisks. One of those he set up in the Circus Maximus. You know, it was not only that it was dedicated to the sun god, but it was also a very visible sign that Rome had conquered Egypt, that the dedication on it said, Caesar Augustus dedicates this as a gift to the sun, but it also says, because Egypt has been conquered. And so the people who came to the Circus Maximus to watch the games could see not only this dedication to the sun, but also the realization that the Roman sun god had prevailed over the Egyptian sun god. Reports from the mid-first century provide additional evidence of the popularity of sun worship. The notorious Emperor Nero commissioned a sculptor to create a statue nearly 115 feet tall, topped with a likeness of his own head in the style of a sun god. When Vespasian built his great amphitheater, which we call today the Colosseum, he took that enormous colossus. Okay. ကျွန်တော်တို့ကပတ်ရဲ့သမိုင်းအကြောင်းကိုလေ့လာတဲ့အချိန်မှာကျွန်တော်တို့တွေးရတယ်။ဘာဖြစ်လဲဆိုတော့တနုအနေနဲ့ဝိပုကိုးကွယ်ခြင်းဘယ်ကလာလဲ။ကပတ်ရဲ့သမိုင်းကိုကျွန်တော်တို့ကလေ့လာဖို့လိုတယ်။ဒီတိုင်းကျမ်းစာအုပ်ကိုကျွန်တော်တို့လေ့လာရဲဆိုရင်ညံမမီတဲ့သူတွေနားမလည်ဘူး။ညံမီတဲ့သူမှနားလည်တယ်။ဒီယောမဘယင်ကကောင်ဆယ်ထင်းကနေပြီးတော့နေကိုကိုးကွယ်တဲ့ဘယင်တပါးဖြစ်တဲ့အတွက်ကြောင့်သူဟာရုပ်ထုစင်းသူကိုးကွယ်တဲ့နေကိုကိုးကွယ်တဲ့သူဖြစ်တဲ့နေလကျေနခတရားတွေကိုကိုးကွယ်တဲ့သူအနေနဲ့သူဟာခရိယန်ဘာသာတွေကိုသူဝင်လာတယ်ဝင်လာပြီးတဲ့အခါမှာခရိယန်ဘာသာတွေကိုဒီတနုအနေနဲ့ဝိပုကိုးကွယ်ရာနေနေကိုနေမင်းကိုကိုးကွယ်ရာနေဖြစ်တနုအနေနဲ့ကိုသူအနေနဲ့ကဥပဒေတရားထုတ်လာခဲ့တယ်တနုအနေနဲ့ကိုဝိပုကိုးကွယ်ရမယ်ဆိုတာကိုသူကသမိုင်းထဲမှာကျွန်တော်တို့မှာသမိုင်းကြံခဲ့တယ်အဲ့ဒီသမိုင်းကိုကျွန်တော်တို့လေ့လာတဲ့အချိန်မှာကျွန်တော်တို့ကောင်းကောင်းနားလည်နိုင်တယ်ဒီထဲမှာလည်းကျွန်တော်စံစာတွေထည့်ထားပေးတယ်စံစာကိုလေ့လာလို့ရှိရင်နားလည်ပါတယ်ဥပုံနေ့ဖျားသခင်ရဲ့ဥပုံနေ့သာဖြစ်ဖြစ် Colosseum He took that enormous colossus Colossus is the ancient word for statue that enormous colossus of Nero changed the features on the face and dedicated it to the sun god Emperor Elagabalus was so devoted to his eastern sun god that he took the deity's name. He brought his god in the form of a black meteorite all the way from Syria to Rome and adopted an eastern lifestyle. And so his eastern dress and his eastern orgies and his eastern behavior brought Elagabalus to grief after 4 years. And even though his god was sent back, The black stone was shipped back to Syria. That Okay. ဘာဖြစ်လဲဆိုတော့ဖျားသခင်ကဥပုံနေ့ကိုအလုံးမလို့ရဘူးလုံးလို့ရအေကံမှန်စီရမင်းရဲ့ကျမ်းစာထဲမှာပြောထားတယ်။ဒီတွက်ကြောင့်ကျွန်တော်တို့ကဥပုံနေ့ကိုအလုံးမလို့ဖဲနေတယ်။ဖျားကိုကြောက်ရွံ့တော်အဖြစ်ကျွန်တော်တို့ဖျားသခင်ကိုယုံကြည်တဲ့အတွက်ဖျားသခင်ရဲ့ဥပုံနေ့ကိုစောင့်နေတာပဲဖြစ်ပါတယ်။ကျွန်တော်တို့ဘာသာရေးဂိုင်းကနာဘာသာရေးယူဝါဒကနေသိုးတင်နေတာလည်းမဟုတ်ပါဘူး။ဒါကိုကျွန်တော်ကလူတွေနားလည်အောင်လူတွေသဘောပေါက်အောင်ကျွန်တော်ကချပြတာပဲ။ဆရာစောကိန်းနဲ့ကျွန်တော်နဲ့ကရန်သူလည်းမဟုတ်ပါဘူး။စီးပွားပြိုင်ပဲလည်းမဟုတ်ပါဘူး။မယားလူပဲလည်းမဟုတ်ပါဘူး။ရီစားပြိုင်ပဲလည်းမဟုတ်ပါဘူး။စီးပွားပြိုင်ပဲလည်းမဟုတ်ဘူး။မယားလူပဲလည်းမဟုတ်ဘူး။ရန်သူလည်းမဟုတ်ဘူးနော်။ရန်သူလို့ပြောတဲ့အချိန်မှာတချို့ကရန်သူလို့ပြောတယ်ဘာကိုကြည့်ပြောတာလဲမသိဘူးကျွန်တော်နဲ့ဆရာစောကိဟာရန်သူလည်းမဟုတ်ဘူးစီဝိုင်းပြိုင်ပဲလည်းမဟုတ်ဘာသာရေးမှလည်းပြိုင်ပဲမဟုတ်ပါဘူးအသူဟာတကယ်အမှန်တရားကိုသူသိတယ်သူမှန်အောင်ပြောနိုင်တယ်ဆိုရင်ကျွန်တော်ကဝမ်းသာရမှာပါဒါပေမဲ့အခုဟာသူပြောနေတာမှန်မှန်တဲ့အတွက်ကြောင့်
ဝင်ငါရှင်ပါတယ်ကျွန်တော်လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်ကျင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကျေတင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတောင်းတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒချက် Some of a black meteorite all the way from Syria to Rome and adopted an eastern lifestyle and so his eastern dress and his eastern orgies and his eastern behavior brought Elagabalus to grief after 4 years And even though his god was sent back, the black stone was shipped back to Syria, that sun worship continued. The ancient historian Plutarch reports how the Roman general Pompey went to the eastern Mediterranean to deal with a problem of pirates attacking commercial shipping. This is about 50 BC. Well, he conquered the pirates, captured them, brought them back to Rome. Turns out the pirates were worshippers of Mithras, the sun god. And from those pirates, the worship of Mithras became very popular in Rome, especially among the military. I think that Roman military men would find Mithras a particularly attractive divinity. He was a warrior himself, fighting for the forces of good. It was a hierarchical religion.သူပြောနေတာမှန်မှန်နဲ့အတွက်ကြောင့်ကျွန်တော်ကထားပြီးတော့ပြောတာပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာဖားကြည့်အောင်ဗာပြောလဲကျမ်းစာထဲမှာဘုရားသခင်သည်တဲ့မှားထားတော်မူသည့်အတိုင်းဥပုံလေးကိုသန့်ရှင်းစေခြင်းကစောင့်ကြလော6ရက်ပတ်လုံးအလုံးမျိုးစုံကိုကျူးစား၍လှုပ်ဆောင်လော့သထမနေ့ရက်သည်ဘုရားသခင်ဤဥပုံလေးဖြစ်၏ဥပုံလေးအသင်မဆာ၍အသင်းသားသမီးကျွေးယောက်ျားနွားမျိုးစရှိသောသရိစ္ဆာအသင်းဤတကားတို့၌နေသောဧသည်အာဂါနုအလုံးမလို့ရသထမနီးရဲ့သည်တဲ့ညီဝိစွာအသင်းသည်ညီဝိစွာနေတဲ့ကဲသို့ကျွယောက်ျားကျွမိမာညီဝိစွာနေကြရမည်တဲ့ဒါပေမဲ့သွားတွေ့ရလဲဆိုတော့တရားဟောရကြအခန်းကြီး9ဆက်နှစ်ကနေပြီးတော့14ကိုဖတ်တဲ့ချိန်မှာကျွန်တော်တို့တွေ့ရတယ်နော်တရားဟောရကြအခန်းကြီး9အငယ်ဆက်နှစ်ကနေပြီးတော့14ထီအောင်ဖတ်ရင်တွေ့ရတယ်အဲ့ဒါကြောင့်ခရိယံဘာသာရေးတရားဟောဆရာလုပ်တယ်ကျမ်းစာတတ်လို့တရားဟောတာပဲဖြစ်ပါစီဆရာစောကေနေနဲ့အမှန်တရားကိုပြောတယ်ဆိုရင်ကျွန်တော်အနေနဲ့ကသူနဲ့အတိုက်ခံလို့ဖို့မလို့ဘူးညင်းခုန်လို့ဖို့မလို့ဘူးကျွန်တော်ကဝမ်းသာရမှာဖြစ်ပါတယ်ကျေတင်ချင်းကိုထပ်မံပြီးတော့ဝင်ငါရှင်ပါတယ်ကျွန်တော်လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့ကျွန်တော်ကျင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကျေတင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်ပြည့်ညတ်တရားကိုကျင့်ပွင့်ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတောင်းတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒချက် And thirdly it was a religion of brotherhood and fellowshipThey would meet together not only to worship their god, but to eat a meal in common. We hear about Roman soldiers having come back from the east who pray at dawn, facing the east, facing the sun. And this is when we begin to get in Rome a mention of Deus Sol Invictus. That is to say, the unconquerable sun god. Unconquerable because the night tries to conquer the sun.In each 24-hour period. But at dawn, the sun has survived. The sun has vanquished the night. The importance of sun-worshipping cults in the Roman Empire is shown during the reign of Aurelian, who was emperor from 270 to 275 AD. He established a state religion that included the worship of both the emperor and Sol Invictus, the invincible sun. He tried to unify all religions under the sun god.Diocletian, who came to power in 284, was also devoted to the sun god. He maintained Aurelian's principle of a state religion and even declared himself to be a god. Eventually, he ordered the persecution of Christians.
ကျွန်တော်ကဝမ်းသာရမှဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူဟာအမှန်တရားကိုသက်သေခံနေဖျားသခင်အတွက်သူအလုံးလုံးတယ်ဆိုတာကျွန်တော်ကပို့ပြီးတော့ဝမ်းသာပီတိဖြစ်ရမယ်ကျွန်တော်ဂုဏ်ယူရမယ်။ဒါပေမဲ့သူဟာဒီထဲမှာကျွန်တော်တမိုင်းနေထည့်ထားပေးတယ်။ဘာဖြစ်လို့လဲဆိုတော့ဒီနေ့အနေနဲ့ဝိပုကိုးကွယ်ခြင်းဆိုတာစံစာထဲမှာမရှိဘူး။ဘေကရလာလဲဆိုတော့ယောမပီကွန်ဆက်တင်းကနေပြီးတော့တနုအနေနဲ့ဝိပုကိုးကွယ်ခြင်းကိုလှုပ်လာခဲ့တယ်။အဲ့ဒီရနေပြီးတော့တနခရိယံဘာသာထဲမှာတနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းဆိုတာကိုယနေ့ထိအောင်ရှိလာခဲ့တယ်။ဒီအတွက်ကြောင့်သူဟာလုံနေတာမမှန်ဘဲနဲ့ကျွန်တော်တို့အမှန်ကိုလုပ်တဲ့သူကိုသူများတွေထိအောင်ထင်မှားဖြစ်အောင်သူလိုက်ပြီးတော့ပုံချပြောတယ်။ဘာသာရေးယူခိုင်းကနာဘာသာရေးယူဝါဒကလို့ပြောတဲ့ချိန်မှာကျွန်တော်လက်မခံနိုင်ဘူးဖြစ်တာ။ကျွန်တော်ချင်းကိုထပ်မံပြီးတော့ဝင်ငါရှင်ပါတယ်။ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့။ကျွန်တော်တို့ကြည့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါလေ။ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကြည်တင်ချင်ရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်။ဥပုံလေးကိုဟောကြပါလေ။ပြည့်ညတရားကိုကျင့်ပွင့်ရအတွက်ဟောကြပါလေ၊တင်ကြပါလေ။ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ငါချင်ပါလေ။ကျွန်တော်တို့အတ္တကံမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဒိုင်းကနဘာသာရေးကသင်တဲ့ဩဝါဒတစ်ခဲဖျားသခင်ကနေပြီးတော့ဗာပြောလဲဆိုတော့အသင်တို့သည်တဲ့ဖျားသခင်နာမတော်ကိုမှုသာ၌ဆိုင်၍မမွတ်ဆိုနေဗာဖြစ်လို့လဲဆိုတော့ဖျားသခင်နာမတော်ကိုမှုသာ၌ဆိုင်၍မမွတ်ဆိုနေကျွန်တော်တို့ခရိယံမှာယုံကြည်သူဘာလို့ပြောပြီးတော့ဘာသာရေးထဲမှာဝင်လာပြီးတော့တရားဟောဆရာလုပ်တယ်ဒါပေမဲ့တနည်းအနေနဲ့ဝိပုကိုးကွယ်ရာနေမဟုတ်ဘဲနဲ့ကျွန်တော်တို့ကဝိပုကိုးကွယ်ရာနေပါဆိုပြီးတော့သူများတကာရှေ့မှာချပြတယ်အသက်သေခံတယ် share လုပ် sharing လုပ်တယ်မျှဝေတယ်ဒါပေမဲ့မမှန်ဘူးမမှန်တဲ့အခါမှာကျွန်တော်တို့ဘာတွေဖြစ်လာလဲဆိုတော့ခရိယန်ဘာသာအချင်းချင်းကျွန်တော်နဲ့ဆရာစောကေအခုလိုတယောက်နဲ့တယောက်အငင်းပွားနေတာတယောက်နဲ့တယောက်ငါသူ့ရဲ့ဗီဒီယိုတွေကိုကျွန်တော်ကပြန်ပြီးတော့ FD လုပ်တယ်ပြန်ပြီးတော့ချပြတယ်ဘာသာခြားတွေအနေနဲ့ဗုဒ္ဓဘာသာတွေအနေနဲ့ကျွန်တော်တို့ကိုဘယ်လိုမြင်နိုင်မလဲအဲ့ဒါကိုစဉ်းစားမိလားစဉ်းစားတဲ့အချိန်မှာဟာခရိယံဘာသာကွာသူတို့အချင်းချင်းလဲတိုက်ရန်တိုက်ရန်ဖြစ်နေကြတာပဲတိုက်ခိုင်းနေကြတာပဲဆိုတာဒါကိုကျွန်တော်တို့မြင်သွားလိမ့်မယ်မြင်သွားရင်ကျွန်တော်တို့အတွက်ကအလေးမဖြစ်ဘဲနဲ့ကျွန်တော်တို့အနေနဲ့ဘယ်လိုနားလည်နိုင်လဲဆိုရင်အော်ခရိယံဘာသာမှာလဲကွာသူတို့အချင်းချင်းသိမြချင်းမရှိဘူးအတယောက်နဲ့တယောက်ဂိုင်းကနာတွေသူတို့ရဲ့အယူဝါဒတွေကနေပြီးတော့တယောက်နဲ့တယောက်အတိုက်ခံလုပ်နေကြတယ်တယောက်နဲ့တယောက်အငင်းခုန်လုပ်နေတယ်အငင်းတွေပွားနေကြတယ်ဟိုတယောက်ကလည်းဒီလိုပြောတယ်ဒီတယောက်ကလည်းဒီလိုပြောတယ်ဘယ်ဟာအမှားလဲဘယ်ဟာအမှန်လဲဆိုတာလူတွေအနေနဲ့တကယ်ညာပညာမမီတဲ့သူတွေနဲ့အနေနဲ့ကြတော့မခွဲခြားတတ်ဘူးဖြစ်နေပါတယ်မဖြစ်လို့လဲဆိုတော့ကျွန်တော် Facebook အကောင့်ထဲမှာရှိတယ်တချို့ဆိုရင်ကျွန်တော်ရှင်းပြတယ်ဒါကိုမရဘူးမဟုတ်ဘူးတဲ့ဘုရားရဲ့ဝိညာဉ်ကိုလုံးရရင်တော့ပြီးခရိယံဘာသာမှာပြီးပြီမဟုတ်ဘူးပညာတရားစောင့်နေဥပုသ်စောင့်နေဆိုတာကဥပုံနေစောင့်နေဆိုတာကကျွန်တော်တို့ဖန်ဆင်းခြင်းကိုယုံကြည်လက်ခံတဲ့အသူတွေအနေနဲ့ဥပုံနေကိုစောင့်ထိန်းတာပဲဖြစ်ပါတယ်ဘာသာရေးခိုင်းကနအယူဝါဒကနေပြီးတော့ဥပုံနေကိုသိုးသွင်းနေတာမဟုတ်ဘူးဆိုတာကျွန်တော်တို့ကျမ်းစာထဲကနေပြီးတော့ကျွန်တော်ထောက်ပြနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့နေကဥပုံနေစောင့်ရှောက်တယ်ဆိုတာကဘုရားသခင်ကိုချစ်လို့ဘုရားသခင်ရဲ့စကားတော်ကိုနားထောင်ခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့တချို့ကခရိယံဘာသာဆိုပြီးတော့အမင်းဟိုစင်းမြင်းစည်းထားလို့အထီးလားအမှားလားမသိတဲ့ခရိယံတွေအများကြီးရှိတယ်လို့ကျွန်တော်တို့ရဲ့ခရိယံဘာသာမှာလည်းအရန်ရှုပ်ထွေးမှုရှိတယ်။ခရိယံဘာသာဟာတကယ်ရှုပ်ထွေးတဲ့ဘာသာဖြစ်တယ်။နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကျမ်းစာကိုနားမလည်တဲ့သူတွေအနေနဲ့တော့အဟဘာလဲညာရဲ့မသိဘူးပေါ့။ကျွန်တော်တို့ကျမ်းစာနားလည်တဲ့သူဆိုရင်ဘာဘူးလို့ပြောလိုက်တာနဲ့ကျွန်တော်တို့ဘာသာရေးအကြောင်းကောင်းကောင်းသိတယ်နော်ကျွန်တော်တို့ကျမ်းစာနားလေတဲ့ဟာဘာဘူးလို့ပဲပြောလိုက်အဲ့လောက်ဆိုကျွန်တော်တို့ကသဘောပေါက်ပြီဘာကိုပြောနေတာလဲဒီလူတွေကဘာအကြောင်းကိုပြောမှလဲငါတို့ခေါင်းစဉ်လေးပဲပြောလိုက်ကျွန်တော်တို့နားလေသွားတယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘာသာရေးကိုစနစ်တကျသင်ယူထားတယ်လိလာထားတဲ့သူတွေအနေနဲ့ကျွန်တော်တို့ဟာကျွန်တော်တို့တထမနှစ်ဥပုံနှစ်အသင်းတော်အနေနဲ့ကအခက်အခဲမဟုတ်ပါဘူးနားလေပါတယ်
ကျွန်တော်တို့ဘာကြောင့်တနည်းနည်းသတ္တမန်နေဥပုသ်ဆောင်တာလဲဆိုတာကျမ်းစာထဲမှာရှိလို့ဥပုသ်ဆောင်နေကျမ်းစာထဲကနေပြီးတော့ဖိယကနေပြီးတော့ခိုင်းတဲ့အတွက်ကြောင့်ကျွန်တော်တို့ပြောတာပဲဥပုသ်ဆောင်နေတာပဲဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ဖိယကနေပြီးတော့6ရက်ဖန်ဆင်းနေသတ္တမန်နေရောက်ရင်ကောင်းကြီးပေးတယ်တန်ရှင်းစေတယ်။ဥပုနေဟာဖိယသခင်နဲ့လူရဲ့စကြမှာသက်သေလက္ခဏာဖြစ်တဲ့အတွက်ကြောင့်ဥပုနေကိုဆောင်တာပဲဖြစ်ပါတယ်။ကျွန်တော်တို့ဒီဥပုံနဲ့စောင်းလို့ကဲတင်ချင်းရဖို့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကျမ်းစာကိုသေချာနားလည်တဲ့သူတွေအနေနဲ့ဘုရားသခင်က6ရက်ဖန်ဆင်းလိုက်တယ်။တထမဏိရောက်ရင်သင်တို့အသင်နဲ့ငါဣစ္ဆာကြား၌သားစဉ်မြည်ဆက်စကြား၌သက်သေလက္ခဏာဖြစ်ဖို့ရာဥပုံနဲ့ကိုငါထမ်းထား၏။ဘုရားသခင်ကဒီတိုင်းပဲမှာခဲ့တယ်။မှာခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ဥပုံနဲ့ကိုစောင့်ထင်းနေဥပုံနဲ့ကိုကျွန်တော်တို့ဟာဘုရားသခင်ရဲ့ဥပုံနဲ့မှာအတန်းနိုင်ဆုံးကြိုးစားပြီးတော့အလုံးမလုံးပဲနေကြတယ်။ဖခင်ဝိပယူကိုကွယ်တယ်။ဖခင်အကျန်းဖခင်ကြောင့်တဲ့တယ်။ကျွန်တော်တို့တထမနေ့အသင်းတော်အနေနဲ့ဆိုရင်ဥပုသ်စာဖြစ်တင်နေဥပုသ်စာဖြစ်တင်နေဥပုနေ့အကြောင်းကိုကျွန်တော်တို့ပြောတယ်။ဘာကြောင့်ပြောရတာလဲ။ကျွန်တော်တို့ဥပုနေ့အကြောင်းကိုဘာကြောင့်ပြောရတာလဲ။ဥပုနေ့ကဖခင်သခင်ကိုဖန်ဆင်းရှင်ကိုယုံကြည်တဲ့အတွက်ကြောင့်ဥပုနေ့အကြောင်းကိုပြောတာဖြစ်ပါတယ်။ကျွန်တော်တို့ခရစ်တော်ကိုယုံကြည်ခြင်းကဘာကြောင့်ခရစ်တော်အကြောင်းကိုကျွန်တော်တို့ပြောတာလဲကယ်တင်ရှင်ကိုယုံကြည်တဲ့အတွက်ကြောင့်ခရစ်တော်အကြောင်းကိုပြောတာဖြစ်ပါတယ်နော်အပိုင်နဲ့ပိုင်ကျွန်တော်တို့ခရစ်ယာန်ဘာသာမှာတရားဟောကျမ်းစာကိုဖတ်တယ်တရားဟောတယ်ဆိုရင်သူအပိုင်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 နဲ့ကန်တာနဲ့သွားပါတယ်ကျမ်းစာကိုကပ္ပဦးကျမ်းကနေဗျာဒိတ်ကျမ်းထိအောင်အလွတ်ရနေပါစေစနစ်တကျမသင်ခဲ့ဘူးဆိုရင်လုံးဝကျွန်တော်တို့ကျမ်းစာနားမလည်ပါဘူးကျမ်းစာဆိုတာကရိုးရိုးလေးဖတ်လိုက်ခါမှာတော့ကျွန်တော်တို့ရိုးရိုးလေးကြည့်လို့မရဘူးရိုးရိုးလေးနားလည်လို့မရပါဘူးကျမ်းစာကတစ်ပိုင်းနဲ့တစ်ပိုင်းတစ်ပိုင်းနဲ့တစ်ပိုင်းပြန်ပြီးတော့ကျွန်တော်တို့စရတယ်ပြန်ပြီးတော့ပေါင်းယူမှာကျွန်တော်တို့ဘာသာတစ်ခုရဲ့ယုံကြည်ခြင်းရဲ့တစ်ခုရဲ့အတိတ်ပဲအနှစ်သာရကိုကျွန်တော်တို့ကနားလည်ပါတယ်ဘာနဲ့တူလဲဆိုတော့ဒီနေရာမှာကျွန်တော်ဥပမာလေးသာရကကိုကျွန်တော်ပြောချင်ပါတယ်ဥပမာခရမ်းကျင်သီးနဲ့ကော်ဖီထုပ်နဲ့ဘယ်လိုလုပ်ပြီးတော့တုပ်စားမလဲပေါ့ဥပမာအစားအသောက်ကိုအရသာရှိအောင်ဘယ်လိုလုပ်ပြီးတော့စားမလဲဒါကိုကျွန်တော်တို့ကခရမ်းကျင်သီးပါမယ်မြူစီစိမ့်ပါမယ်နန္နာပင်ပါမယ်ကြက်သွမ်းမိတ်ပါမယ်စသဖြင့်ပေါ့နော်အဲပဲမုံလေးပါမယ်စားပါမယ်ငံပြိုင်လေးနဲ့ငယ်ထဲမယ်စသဖြင့်ပေါ့ဒီလိုမျိုးစားလိုက်တဲ့အချိန်မှာဟင်းတစ်ခွက်ရသွားသလိုအရာစားရတဲ့အခါမှာလည်းအရာသာရှိတယ်ခွန်အားလည်းရှိတယ်ထို့နည်းတူပဲဘာသာရေးမှာစံစာမှာလည်းကျွန်တော်တို့စံစာတစ်ပိုင်းအပိုက်ကြီးတစ်ပိုင်းကိုဖတ်သွားတယ်ဒါပေမဲ့မကောင်းဘူးလားလို့မေးရင်စားရတာဘာအရာသာရှိလဲအရာသာတော့ဘာရှိလဲဆိုနားလေစားရတာပဲသိလိုက်တယ်ဒါပေမဲ့အတိတ်ပဲမသိဘူးဘလို့ခံစားရတယ်ဆိုတာအတိတ်ပဲကိုမသိလိုက်ဘူးထို့နည်းတူပဲခရီးရန်ဘာသာမှာကျမ်းစာကိုလေတပိုင်းနဲ့တပိုင်းသူဟာနဲ့သူတခါတဲ့အစင်လိုက်ဖြစ်အောင်တွဲဖက်တဲ့တွဲတာမှဖတ်တာမှလိလာတာမှစီစဉ်တာမှဓမ္မသာလင်ကျွန်တို့ဟာကျမ်းစာကိုကောင်းကောင်းနားလည်တယ်ကျမ်းစာဆိုတာအဲ့ဒါပြောကျွန်တော်ရဲ့ Facebook ပေါ်မှာဗုဒ္ဓဘာသာတွေရှိတယ်ကျွန်တော်နဲ့ရင်းနှီးတဲ့သူတွေနဲ့ကျွန်တော်စကားပြောကြည့်တယ်အကိုတို့ဖတ်လို့နားလည်လားအမတို့ဖတ်လို့နားလည်လားညီလေးတို့ဖတ်လို့နားလည်လားမြန်မာလေးတို့ဖတ်လို့နားလည်လားအကိုရေးထားတဲ့စာတွေတော့တွေ့တယ်ဖတ်လို့နားမလည်ဘူးဘာကြောင့်ကျွန်တော်ကိုပြမမီးတာလဲသူတို့လည်းကျွန်တော်မမီးဘူးเนาะဘာကြောင့်နားမလည်တာလဲဒါကသူတို့အနေနဲ့ဘာသာရေးကိုမလိလာဘူးတဲ့သူတွေအနေနဲ့ကြတော့စိမ့်နေကျန်းစာကိုနားမလည်ဘူးကျွန်တော်တွဲထားပြီးတာတောင်မှသူတို့ဖတ်လို့မေတာဘူးကျွန်တော်တို့အနေနဲ့ကဒီအကြောင်းအရာကိုဘာလို့ပြောရမလဲဒီအကြောင်းအရာကဘယ်လိုဆက်ဆက်မှုရှိတယ်ဆိုတာကျန်းစာကိုကျမ်းစာအုပ်ကိုကင်လိုက်တာနဲ့ကျွန်တော်တို့ကဒီကျမ်းပိုက်ကိုဖတ်လိုက်တာနဲ့ဒီကျမ်းစာနဲ့ဘယ်ကျမ်းပိုက်မှာဘလို့အဖြစ်ရှိတယ်ဘလို့အမေးခွန်းရှိတယ်ဘလို့အဖြစ်ရှိတယ်ဒါတွေကိုကျွန်တော်တို့နားလည်ထားတယ်နားလည်ထားတယ်ဆိုတာကဘာကြောင့်လဲဆိုတော့ကဲဥပမာအဖြစ်ကျွန်တော်တစ်ချိန်ကလည်းစင်မှုတစ်ယောက်လုပ်ခဲ့ဘူးတယ်စင်မှုလုပ်တဲ့အချိန်မှာလူနာတစ်ယောက်ဖြစ်တယ်လူနာတစ်ယောက်ကိုတွေ့တယ်ဥပမာအဖြစ်ပေါ့ငှက်ဖျားဖြစ်တယ်ဒီလူတစ်ယောက်ကငှက်ဖျားဖြစ်နေပြီဥပမာငါပြာယောဂရနေပြီဒီလူကိုကျွန်တော်တို့ကုနီးသက်သက်ပဲကျွေးလို့မရဘူးမိုက်ခရိုခွင်းသက်သက်ပဲပေးလို့မရဘူး तू
ဒီယောဂကိုခံနိုင်အောင်ဒီစေဝါကိုခံနိုင်အောင်သူ့ရဲ့ခံနိုင်ရည်ရှိအောင်ဘာတွေတွဲလုပ်ပေးရမလဲဘာစေးတွေနဲ့ကျွန်တော်တို့ယောရမလဲဒါကိုကျွန်တော်တို့ကလည်းဒါကိုနားလည်မှာစေလူနာတယောက်ကိုစေကုလို့ရတယ်လို့ကျွန်တော်တို့ဘာသာရေးမှာလဲဝိညာဉ်ရေးခွန်အားကိုကျွန်တော်တို့ဝိညာဉ်ရေးအရာကိုကျွန်တော်တို့ကလည်းကောင်းကောင်းမွန်မွန်နားလည်နိုင်အောင်ဘာလို့လောက်ရလဲဆိုတတ်ကြွမ်းရမယ်စေမှုတယောက်ဖြစ်တယ်ကျွန်တော်တို့စေမှုတယောက်ဖြစ်တယ်စေးစရာတယောက်ဖြစ်တယ်ဆိုရင်လူနာရဲ့အကြောင်းကိုကောင်းကောင်းသိရမယ်ယောဂရဲ့အကြောင်းကိုသိမှစေကိုနားလည်မယ်စေကိုနားလည်ကမှကျွန်တော်တို့ကလူနာကိုလည်းစေပေးတတ်မယ်ထို့နည်းတူပဲဘာသာတရားမှာလည်းထုံနည်းတူပဲဘာသာရေးတစ်ခုနဲ့တစ်ခုဘာသာရေးလုပ်တယ်ဆိုတာတရားဟောတယ်တခါတည်းကျွန်တော်ပြောပြမယ်ဗုဒ္ဓဘာသာတွေကိုကျွန်တော်နိုင်လို့ပြောတာမဟုတ်ဘူးဗုဒ္ဓဘာသာတွေလို့ဩဃာသဩဃာသကာယကဝစီကပဲတစ်နေ့လာလဲဒါပဲနှစ်နေ့လာလဲဒါပဲသုံးနေ့လာလဲတစ်သက်လုံးဒါပဲเนาะကျန်တာသူတို့ရှေ့မှာမတိုးဘူးမတက်ဘူးကျွန်တော်တို့ခရစ်ယာန်ဘာသာကအဲ့ဒီလိုမဟုတ်ဘူးကျွန်တော်ပြောပြချင်တာနိုင်ရှင်ပြချင်တာကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာမှာဆိုရင်24ပစ္စည်းယူတတ်မယ်เนาะဘိဒကအာဒီမှာကျွန်တော်တို့ဘုန်းကြီးเจ้าမှာမတက်ခဲ့ဘူးဆိုရင်ခရစ်ယာန်တယောက်မဟုတ်ဘူးသူတို့ဗုဒ္ဓဘာသာတယောက်အနေနဲ့ဆိုရင်ဘုန်းကြီးเจ้าသားလည်းမဟုတ်ဘူးကိုယ်ရဦးလေးစင်းလည်းမဝခဲ့ဘူးဆိုရင်သူတို့နားမလဲဘူးဘုန်းကြီးเจ้าမှာလည်းမနေခဲ့ဘူးဆိုရင်ဩဃာသကာယကံဝစီကံဒီလောက်ကလွဲလို့ဘာမှမရဘူးဘာမှမသိဘူးအကုန်နားမလဲဘူးเนาะဘာကြောင့်လဲဆိုတော့အဲ့ဒါပြောဗုဒ္ဓဘာသာကျွန်တော်ရဲ့တငယ်ချင်းမြရွှေဆိုတာတယောက်ရှိတယ်။အဲသူကအမြဲတမ်းကျွန်တော်သူ့အိမ်မှာသွားတယ်ကျွန်တော်နဲ့ငယ်ပေါင်းငယ်တငယ်ချင်းငယ်တငယ်ချင်းဆိုတော့ကျွန်တော်ကမြရွှေမိပါလောက်လေ။အာငါသမီးချက်ပြီးတော့ကွာတဲ့ဖခင်ဆွန်းတော့တင်နေတယ်။မြဲအဲ့ဒါဆိုဖခင်ဆွန်းတော့တင်တာလား။အမြဲလေဖခင်ဆွန်းတော့တင်တာပါခဲ့တာမှလို့ကွာ။သမီးလေးသမီးဦးဟင်းဦးခူးပြီးတော့ဖခင်စိန်ဘောမှာတင်လိုက်တာပေါ့ကွာမြဲကလေပြီးတာပဲ။ဦးကုတ်ချလိုက်။မဟုတ်ဘူးလေကွာမင်းကဒီတိုင်းမဟုတ်ဘူး။ဖျက်ဆွတ်တော့တင်နေဆိုတာလေဖျက်ဆွတ်တော့တင်ရင်ဆွတ်တော့တင်နေအလျောက်ယူဆိုတာရှိတယ်နော်ဖျက်ဆွတ်တော့တင်နေဆိုတော့ဒီနေရာမှာကျွန်တော်လက်ချိန်ကဗုဒ္ဓဘာသာဖြစ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်နားလေတယ်ကဲဆွတ်တော့တင်မဲ့ဆိုရင်ဘုန်းတော်နန္ဒကံတော်နန္ဒညံတော်နန္ဒနဲ့ပြည့်စုံတော်မူသောမာဂုဏသခင်ဤလင်တန်ရှင်သောစွမ်းတော်ကိုလူတန်းဆက်ကပါ၏ရှင်ပြာမင်းအဲ့ဒါလေးတော့မရဘူးလားဗုဒ္ဓဘာသာဖြစ်ပြီးတော့နော်မင်းဒါလေးတော့မရဘူးလားဗုဒ္ဓဘာသာဖြစ်ပြီးတော့ဟာကွာမင်းကလည်းကွာငါဖုန်းကြောင်းသားမှမဟုတ်တာဘယ်အသွားရမှာလဲထိုနည်းတူပဲဘာသာတစ်ခုကိုတချို့အမိခံခရိယံလို့ပြောတယ်ကျမ်းစာကိုဖတ်လဲမတတ်ဘူးနားလဲမလဲเนาะကျွန်တော်ဗုဒ္ဓဘာသာကနေခရိယံဖြစ်တယ်ဘာဖြစ်လို့ကျမ်းစာနားလဲလဲကျွန်တော်ခရိယံဖြစ်လာတာကျွန်တော်ဗုဒ္ဓဘာသာဖြစ်တော့ကအမေမွေးကနေပြီးတော့ခရိယံအဗုဒ္ဓဘာသာဖြစ်တယ်ကျွန်တော်ရဲ့အသက်22နှစ်ချီအောင်ဗုဒ္ဓဘာသာဒါပေမဲ့22နှစ်ကနေပြီးတော့အခု48နှစ်အတောအတွင်းမှာ22နှစ်ကနေပြီးတော့ဒီဘက်ဂျားထဲမှာပေါ့เนาะ26နှစ်လုံးလုံးကကျွန်တော်ကခရိယန်ဖြစ်တယ်ခရိယန်ဖြစ်တဲ့အခါကျမှခရိယန်သက်တာမှာ26နှစ်အတွင်းမှာကျွန်တော်ခရိယန်ဘာသာအကြောင်းကိုပို့ပြီးတော့ဗုဒ္ဓဘာသာထက်ပို့ပြီးတော့နားလည်တယ်အဲ့တော့ကျွန်တော်တကယ်ချင်းဟာကွာတယ်ငါဖះဆွန်းတော့ရေချမ်းကတ်တယ်ကွာတဲ့မင်းဘလို့ကလည်းငါ့ကိုကပ်ပြပါအောင်ဟာမင်းကလည်းကွာရေလေးသွားပြီးတော့တောက်ရေဦးရရေခတ်ပြီးတော့ဖះစင်ပေါ်မှာတင်ပေးလိုက်တာပေါ့ကွာပြီးတာပဲမဟုတ်ဘူးတကယ်ချင်းဒါလည်းမဟုတ်သေးဘူးเนาะမင်းရေချမ်းကတ်တယ်ဆိုရင်ရေချမ်းကတ်တာသူ့လည်းယူတာယူဖတ်တာရှိသေးတယ်လောက်ပါအောင်กว่าဒါဆိုကျွန်တော်ပြောတယ်ဘုရောနန္ဒကန္တော်နန္ဒညံတော်နန္ဒနဲ့ဤလင်းသန်ရှင်းတော်ရေချမ်းတော်ကိုလူတန်းဆက်ကတ်ပါရှင်ဖရာဆိုပြီးတော့ဆက်ကတ်တယ်မင်းဒီလောက်မှမရပဲနဲ့ဗုဒ္ဓဘာသာလုံနေလဲဘာလုံမှာလဲกว่าကျွန်တော်ပြောခဲ့တယ်ကျွန်တော်တကယ်ချင်းနေကျွန်တော်ပြောမယ်ဘာသာရေးတစ်ခုနဲ့တစ်ခုကြားမှာနားမလည်ဘူးဆိုရင်ကိုကိုကိုရဲဘာသာရဲ့အတိတ်ပဲဘာမှမသိခရိယန်ဘာသာမှာလည်းထုံနီးတူပဲခရိယန်ဘာသာမှာလည်းဟာမိဘတွေခရိယန်ဖြစ်တယ်ဖြစ်လို့တော့ဖြစ်နေတယ်ရန်နေတာပဲเนาะဗုဒ္ဓဘာသာဖြစ်တယ်ကျွန်တော်ပြောပြမယ်ဗုဒ္ဓဘာသာတွေဖြစ်လို့ဖြစ်အမိဘတွေဗုဒ္ဓဘာသာဖြစ်လို့ဗုဒ္ဓဘာသာဖြစ်တယ်ဒါပေမဲ့ဗုဒ္ဓဘာသာလည်းအဲ့ဒါပြောလို့နန္ဒောနန္ဒ၅ပါးရောမင်းရလားဆိုမရဘူးกว่าမင်းလုတ်ပြပါအောင်ကျွန်တော်ပြောတယ်မင်းတလောင်းမှမရပဲနဲ့ဗုဒ္ဓဘာသာလို့မင်းကိုမင်းပြောရဲတယ်ကွာငါတော့မင်းစားငါရှက်တယ်လို့ဘာဖြစ်လဲကွာအဲ့ကောအနန္တနန္ဒငါးပါးမှမရပဲနဲ့မင်းဗုဒ္ဓဘာသာပါလို့ဘာလို့ပြောနေလဲကျွန်တော်ပြောလိုက်တယ်ငါလေးတစ်ချိန်ကဗုဒ္ဓဘာသာပဲငါခရိယန်ဖြစ်တယ်မင်းခရိယန်အကြောင်းငါလာမင်းငါအကုန်ရှင်းပြရမယ်ဗုဒ္ဓဘာသာအကြောင်းမင်းငါလာမင်းငါအကုန်ရှင်းပြမယ်
မဖြစ်လဲဆိုကျွန်တော်ပြောပြတယ်ဘာသာရေးကိုလိုက်စားတဲ့သူနဲ့မလိုက်စားတဲ့သူလိလာမှုရှိတဲ့သူမိဘတွေကလည်းသိုတင်တဲ့သူနဲ့မသိုတင်တဲ့သူဒီနေရာမှာကွာတယ်မိဘတွေကလည်းဖြစ်သလိုပဲနေခဲ့တယ်ဆိုရင်ဒီလူဟာဘယ်တော့မှဘာသာရေးမလိုက်စားဘူးနားလည်းမလဲဘူးနန္ဒောနာဒါ၅ပါးတောင်မရဘူးလားမရဘူးကွာတဲ့အဲ့ဒါကြောင့်ပြောတာကျွန်တော်ပြောတယ်မယ်ဘာသာရေးကိုဟိုကခရိယာလို့ယန်နာယန်နေမိဘတွေရာပခရိယာမို့ယန်နေတာတချို့လည်းမိဘတွေဗုဒ္ဓဘာသာမို့ဗုဒ္ဓဘာသာနေတာနားမလဲကြအောင်မင်းအဲ့ဒါဆိုဟိတုပစ္စည်းရောအနမနပစ္စည်းရောအဲ့ဒါဝရလားမရဘူးတဲ့အဲ့ဒါလည်းမရဘူးနန္ဒောနန္ဒငါးပါးလည်းမရဘာမှမရဘူးမရဘာလို့မှလဲကွာမင်းကအော်အိမ်ရှိမသူ့အိမ်မှာသွားရင်တော့ဖျားစင်လေးရှိတယ်စိတ်ပတိလေးကိုတင်ထားတာတွေ့တယ်စိတ်ပတိတော့စိတ်တယ်ဒါတွေ့တယ်မင်းစိတ်ပတိရောစိတ်တက်လားစိတ်မတဘူးလေဟာဒုက္ခပဲမင်းဒါဆိုဘာလောက်တာလဲစိတ်ပရိယလက်ထဲမှာဩဒုက္ခပဲထုံနေတူပါပဲကျွန်တော်ပြောချင်တာဆရာစောကေတိုးဆိုတာကကျွန်တော်ရှေ့ကနေပြီးတော့ခရိယံဖြစ်တယ်ဒါပေမဲ့ခရိယံဘာသာမှာနော်ကျန်စာလဲမတဖဲနဲ့တရားဟောစရာဆရာလောက်ကြတယ်အပြီးတော့ဘာသာရေးခိုင်းကနအယူဝါဒကနေပြီးတော့ဥပုံနည်းကိုသူစင်ပါတယ်ဥပုံနည်းကိုဘာသာရေးယူဝါဒကနေပြီးတော့ခေါ်ကြပါလေလို့ပုတ်ခတ်ပြီးတော့ပြောတဲ့အချိန်မှာတကယ်တမ်းနားမလည်တဲ့သူတွေအတွက်တော့တကယ်တမ်းဆရာစောကြီးပြောတာမှန်ကောင်းမှန်တယ်လို့ထင်ပါလိမ့်မယ်သူနည်းတူပဲနော်ဗုဒ္ဓဘာသာဖြစ်တယ်ဆိုရင်လေတချို့ဗုဒ္ဓဘာသာမှာလည်းဗုဒ္ဓဘာသာမှာကျွန်တော်လေ့လာကြည့်တယ်ဂိုင်းနေအများရွက်ရှိတယ်ဘာဂိုင်းဘာဂိုင်းဘာဂိုင်းမသိတော့ဘူးကျွန်တော်တစ်ခါမှကျွန်တော်မတွေ့ဘူးဗုဒ္ဓဘာသာမှာညဆိုရင်ကျွန်တော်တို့၁၂နှစ်နေထိုးသွားရင်မွန်းလွဲသွားရင်ဆွန်းစားထမင်းမစားလို့မရဘူးအဲ့တော့ပြောတော့ကျွန်တော်ထိုင်းမှာရောက်သွားတယ်။ဟာညဘက်ကြီးမှာဖုန်ကြီးကဘယ်ဖုန်ကြီးတော့ကျွန်တော်မပြောပါဘူး။ဘာလူမျိုးလို့တော့ကျွန်တော်မပြောပါဘူး။ဖုန်ကြီးကညဘက်ကိုလည်းရောက်တော့ထမင်းလည်းစားတာတွေ့တယ်။ပီယာတောက်တာလည်းကျွန်တော်တွေ့။ဟာလက်အောင်လန့်သွားတယ်။ကျွန်တော်တို့အဲ့ဒါပြောတော့ထမင်းတောင်မှစားလို့မရဘူးတဲ့။ဖုန်ကြီးကပီယာလည်းတောက်တာတွေ့တယ်။နော်။ပြီးတော့ထမင်းလည်းစားရတယ်ဟာဘလူဟာရီလည်းမသိဘူးကျွန်တော်အဲ့ချိန်တည်းကအော်တော်တော်ဘာသာရေးမှာတစ်ခုနဲ့တစ်ခုကြားမှာတော်တော်ပုတ်ခတ်ပြောတာမဟုတ်ပါဘူးလိလာမှုမရှိဘူးဘာသာရေးဆိုတာဘာရီလည်းမသိဘူးအဲ့ဒီကတကားတရားလည်းကျွန်တော်နဲ့တငယ်ချင်းနေပဲကျွန်တော်တဲ့အသက်ကြီးတယ်ဟာသူတို့ကလှုပ်ပြီးနေကြတာဒီဖုန်းကြီးကိုတခါတည်းဘီယာရီရောဘာရီရောဟာလူတွေနဲ့ဘာမှမထူးကြဘူးနော်စဉ်းစားကြည့်တဲ့အခါမှာဘာသာရေးတစ်ခုဘာသာရေးကောင်းဆောင်နော်ဒီဖုန်းကြီးဝါအဲ့ဒီမှာကြောင်းထိုင်ဘာဖြစ်လဲဆိုတော့အော်ဘုန်းကြီးကလည်းဒီလိုပဲလားနောက်တော့သူကပြောတယ်တကားဘလို့လဲချလေဘီယာတောက်လေကျွန်တော်ဘီယာမတောက်တာဘူးလို့ကျွန်တော်အရင်မတောက်ဘူးလို့ဟာမင်းကဟုတ်လိုက်လားတကားဟုတ်လိုက်လားကျွန်တော်ကခရိယန်ကျွန်တော်ဟုတ်ငငယ်ရတော့ဗုဒ္ဓဘာသာလို့ကြီးလာမှခရိယန်ဖြစ်တာဘီယာလည်းမတောက်ဘူးအရက်လည်းမတောက်ဘူးလို့ဟာမင်းကဟုတ်လိုက်လားကွာငါတို့တော့မှချတာမင်းမတွေ့လားသင်ငန်းကြီးယုံထားတာဒါပေမဲ့ကျွန်တော်ပြောချင်တာတချို့ကလည်းဘုရားဘုံကြီးဖြစ်တာတဖြစ်တာပဲဘလို့ပဲဖြစ်ဖြစ်ဘာသာတရားတကယ်နားမလည်တဲ့သူတွေเนาะဝိနည်းအရဆိုရင်ဒါအပြစ်ရှိတာပဲဒါကြောင့်ကျွန်တော်ပြောချင်တာခရိယန်ဘာသာမှာလည်းထူနည်းတူပဲစံစာတက်ပြီးတော့အလတချို့ကြတော့ဘာနဲ့တူလဲဆိုခရိယန်လို့နာမည်ခံပြီးတော့အလကားပဲတချို့ကြလည်းဘုရားဘာသာလို့နာမည်ခံပြီးတော့အလကားပဲဟိုမရောက်ဒီမရောက်တဲ့ဟာတွေအများကြီးရှိတယ်ထူနည်းတူပဲကျွန်တော်ပြောချင်တာဆရာစောကေဆိုရင်ခရိယန်တရားဟောဆရာလုပ်တယ်ဒါပေမဲ့သမကျမ်းစာတွေကရှိတဲ့ဥပုံနည်းကိုသူကပုတ်ချပြီးတော့ဟာပြောနေတယ်ဟောနေတယ်ဆိုရင်ဒါဟာလည်းမမှန်ပါဘူးဘာဖြစ်လဲဆိုဒီနေရာမှာကျွန်တော်ဖတ်ပြချင်တယ်ရည်စည်လအခန်းကြီး20အငယ်7ကနေပြီးတော့23လောက်ကထိုမှတပါထာဝရဘုရားသခင်သည်တန်ရှင်းသောတန်ရှင်းသည်ဟုအသင်တို့ကိုသိမြကြောင်းငါနှင့်အသင်တို့၏စကြာ၌တည့်တည့်ဖြစ်စေခြင်းကငါ၏ဥပုံနေတို့ကိုခံထား၏တို့ရတို့ဣသီလာမျိုးသားတို့သည်ငါ၌ငါ့ကိုပုံကံ၍ကျင့်သောအကျင့်၌တဲ့ဘာဖြစ်လဲဆိုတော့ဘုရားသခင်ကယေဥပုံနေဟာလူရဲ့ဘုရားသခင်နဲ့စကြာမှာတည့်တည့်လက္ခဏာဖြစ်တယ်တဲ့နော်အသင်တို့သားမျိုးတို့ဒီအသင်တို့ငါထုံးစီရင်ဖွဲ့ချက်တို့ကိုစောင့်ရှောက်ရမည်အသင်တို့ကိုရုပ်ထုများကိုမညင်ညူးစေညင်ညူးစေမစေချနဲ့တဲ့ငါတို့ဒီအသင်တို့ဤငါဒီအသင်တို့ဤဖျားသခင်ထာဝရဖျားဖြစ်ကြောင်းငါထုံးစီရင်ဖွဲ့ချက်တို့ကိုကျင့်ကြလောဥ
ဥပုံနေတို့ကိုလည်းတန်ရှင်းစေကြလော့เนาะအသင်တို့ငါသည်အသင်တို့၏ဖျားသခင်ထာဝရဖျားဖြစ်သည်ဟုအသင်တို့သိစေခြင်းကငါ၏ဥပုံနေတို့ကိုသင်တို့၏စကြား၌သက်တည်လက္ခဏာဖြစ်စေကြလော့ဟုငါဆို၏တဲ့ဒါကြောင့်ခရိယန်ဘာသာတနည်းအနေနဲ့ဝိပုကိုးကွယ်ခြင်းဆိုတာတချို့ကပြောတယ်ဘုရားဘာသာယုတ်ထုစင်တုကိုးကွယ်တယ်ဒီနေရာမှာကျွန်တော်ပြောမယ်ခရိယန်ဘာသာဟာလေတနည်းအနေနဲ့ဝိပုကိုးကွယ်ခြင်းဟာယုတ်ထုစင်တုကိုကိုးကွယ်ခြင်းဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျမ်းစာထဲမှာပြောတယ်သာယေဤယုတ်ထုသာယေဤယုတ်ထုနဲ့အကျဉ်းချင်းချင်းချင်းခါခါအကျဉ်းချင်းခါခါပေါ်ပြတယ်သာယေဤယုတ်ထုဆိုတာဘာကိုပြောတာလဲဆိုတော့တနုအနေနဲ့ဝိပုကိုးကွယ်ခြင်းသာယေဤယုတ်ထုလို့ပြောတာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ခရိယန်ဘာသာမှာလည်းယုတ်ထုစင်တုကိုးကွယ်တယ်လို့ပြောလို့ရှိရင်သူတို့နားမလဲဘူးဘာဒီကိုဘာလို့တာလဲဘာကိုပြောတာလဲနားမလဲဘူးဖီးယားကတထမနေ့ကိုဥပုသ်ဆောင်မှာလို့ပြောတဲ့ချိန်မှာတထမနေ့ကိုဥပုသ်မဆောင်ဘဲနဲ့ဘာလုံးနေကြလဲဆိုတော့တနုအနေနဲ့ယောမကက်သလစ်အသင်းတော်ကနေပြီးတော့တတ်မှတ်ထားတဲ့ဘာသာရေးဥပဒေတနုမနေနဲ့ဝိပုကိုးကွယ်ခြင်းကိုလှုပ်တယ်လှုပ်ပြီးတဲ့အချိန်မှာယုံကြည်ခြင်းတို့ကယ်တင်ခြင်းတို့ပြောတဲ့နေရာမှာယုတ်ထုစင်းတို့ကိုးကွယ်နေသောခရိယာများဖြစ်ပါတယ်